အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဒီဗီဒီယိုမှာလည်းမိတ်ဆွေတို့အင်္ဂလိပ်စကားပြောတဲ့အခါမှာအထင်ကိုမရှိဘဲနဲ့လွယ်လွယ်ကူကူသာပြောဆိုနိုင်မှုအတွက်နေ့စဉ်အသုံးများတဲ့အင်္ဂလိပ်စကားပြောစမ်းတဲ့30ကိုကျွန်တော်ရွေးချယ်ထားပါတယ်ကျွန်တော်တို့တူလေး live ကိုကျွန်တော်ဖိတ်ခေါ်ခြင်းပါတယ်ခင်ဗျပထမဆုံးစမ်းတဲ့လေးကိုကျွန်တော်တို့ကြည့်လိုက်ရအောင်ပါငါးပတ်စံတွေအားလုံးကုန်သွားပြီကျွန်တော်ပတ်စံတွေအားလုံးကုန်သွားပြီလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက all my money is gone လို့ပြောလို့ရတယ် all my money is gone ပေါ့နော်အတိတ်ပဲကတော့ကျွန်တော်ပတ်စံတွေအားလုံးကုန်သွားပြီလို့ပြောတာပဲဖြစ်ပါတယ်ပိုကောင်းတဲ့အချိန်တွေလာပါလိမ့်မယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက better time will come လို့ပြောလို့ရတယ် better time will come ပေါ့နော်အတိတ်ပဲကတော့ပိုကောင်းတဲ့အချိန်တွေလာပါလိမ့်မယ်ရောက်လာပါလိမ့်မယ်လို့ပြောတာပဲဖြစ်ပါတယ်မနက်ဖြန်ကကျွန်တော်မွေးနေ့ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက tomorrow is my birthday လို့ပြောလို့ရတယ် tomorrow is my birthday ပေါ့နော်အတိတ်ပဲကတော့မနက်ဖြန်ကျွန်တော်မွေးနေ့ဖြစ်ပါတယ်လို့ပြောတာပဲဖြစ်ပါတယ်အဲ့ဒါကောလာဟာလာတစ်ခုပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက it only rumor လို့ပြောလို့ရတယ် it only rumor အတိတ်ပဲကတော့အဲ့ဒါကောလာဟာလာတစ်ခုပါပဲလို့ပြောတာဖြစ်ပါတယ်သူများမကောင်းကြောင်းမပြောပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာကdon't speak ill or other လို့ပြောလို့ရတယ် don't speak ill or other အဓိပ္ပာယ်ကတော့သူများမကောင်းကြောင်းမပြောပါနဲ့လို့ပြောတာပဲဖြစ်ပါတယ်သူမကကျွန်တော်ကိုတကယ်လဲချစ်တယ်အရင်လဲ cute စိုက်တယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက she really loves me and care a lot လို့ပြောလို့ရတယ် she really loves me and care a lot အဓိပ္ပာယ်ကတော့သူမကျွန်တော်ကိုတကယ်လဲချစ်တယ်အရင်လဲ cute စိုက်တယ်လို့ပြောတာပဲဖြစ်ပါတယ်ငါသာသူမချစ်ကိုရရင်ကောင်းပါပဲလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I want I could get her love လို့ပြောလို့ရတယ် I would I could get her love ပေါ့နော်အတိတ်ပဲကတော့ငါသာသူမချစ်ကိုရရင်ကောင်းပါပဲလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်တို့မှာအချိန်တွေအများကြီးရှိပါသေးတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက we have plenty of time လို့ပြောလို့ရတယ် we have plenty of time အတိတ်ပဲကတော့ကျွန်တော်တို့မှာအချိန်အများကြီးရှိပါတယ်လို့ပြောတာပဲဖြစ်ပါတယ်ဒီခွေးနဲ့ခဝေးဝေးမှာနေပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက keep away from this door လို့ပြောလို့ရတယ် keep away from this door ပေါ့နော်အတိတ်ပဲကတော့ဒီခွေးနဲ့ခဝေးဝေးမှာနေပါလို့ပြောတာပဲဖြစ်ပါတယ်တယောက်တည်းခရီးမသွားပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't travel alone လို့ပြောလို့ရတယ် don't travel alone ပေါ့နော်အတိတ်ပဲကတော့တယောက်တည်းခရီးမသွားပါနဲ့ခရီးမထွက်ပါနဲ့လို့ပြောတာဖြစ်ပါတယ်လာပြီးတော့ငါတို့ကိုကူညီလဲပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက can and help us လို့ပြောလို့ရတယ် can and help us ပေါ့နော်အတိတ်ပဲကတော့လာပြီးတော့ငါတို့ကိုကူညီပါလို့ပြောတာပဲဖြစ်ပါတယ်မှန်တဲ့အဖြေကိုရွေးပါအဖြေမှန်ကိုရွေးပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက choose the correct answer လို့ပြောလို့ရတယ် choose the correct answer အတိတ်ပဲကတော့အဖြေမှန်ကိုရွေးပါမှန်တဲ့အဖြေကိုရွေးပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်တို့မြို့မှာအေးတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက is cold in my town လို့ပြောလို့ရတယ် is cold in my town ပေါ့နော်အတိတ်ပဲကတော့ကျွန်တော်တို့မြို့မှာအေးတယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ခီးသွားတာကိုနှစ်သက်တယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I love traveling လို့ပြောလို့ရတယ် I love traveling အတိတ်ပဲကတော့ကျွန်တော်ခီးသွားတာကိုနှစ်သက်တယ်လို့ပြောတာပဲဖြစ်ပါတယ်မနေ့ကတမနက်လုံးမိုးရွာတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက yesterday it rained all morning လို့ပြောလို့ရတယ် yesterday it rained all morning အတိတ်ပဲကတော့မနေ့ကတမနက်ခင်းလုံးမိုးရွာတယ်လို့ပြောတာပဲဖြစ်ပါတယ်အပြင်မှာမိုးရွာနေတယ်ထီးယူသွားပါလို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက take umbrella it rainy outside လို့ပြောလို့ရတယ် take an umbrella it rainy outside ပေါ့နော်အတိတ်ပဲကတော့အပြင်မှာမိုးရွာနေတယ်ထီးယူသွားလို့ပြောတာပဲဖြစ်ပါတယ်မင်းကြီးရတာတော်တော်ပင်ပန်းနေတဲ့ပုံမဲလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက you look quite tired လို့ပြောလို့ရတယ် you look quite tired အတိတ်ပဲကတော့မင်းကြီးရတာတော်တော်ပင်ပန်းနေတဲ့ပုံမဲလို့ပြောတာပဲဖြစ်ပါတယ်မင်းရဲ့ဖုန်းနံပါတ်ကိုဒီမှာရေးပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက write your phone number here လို့ပြောလို့ရတယ် write your phone number here ပေါ့နော်အတိတ်ပဲကတော့မင်းရဲ့ဖုန်းနံပါတ်ကိုဒီမှာရေးပါလို့ပြောတာပဲဖြစ်ပါတယ်အပြင်မှာမှောင်နေတော့မယ်အပြင်မှာမှောင်မဲနေတော့မယ်လို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက it stay dark outside လို့ပြောလို့ရတယ် it stay dark outside ပေါ့နော်အတိတ်ပဲကတော့အပြင်မှာမှောင်နေတော့မယ်လို့ပြောတာပဲဖြစ်ပါတယ်ငါမနေ့ပြန်ဒီမှာရှိမှာမဟုတ်ဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I won't be here tomorrow လို့ပြောလို့ရတယ် I won't be here tomorrow အတိတ်ပဲကတော့ငါမနေ့ပြန်ဒီမှာရှိမှာမဟုတ်ဘူးကျွန်တော်မနေ့ပြန်ဒီမှာရှိမှာမဟုတ်ဘူးလို့ပြောတာပဲဖြစ်ပါတယ်မနေ့ပြန်ကျွန်တော်ရန်ကုန်မှာရှိမယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက tomorrow I will be in Yangon လို့ပြောလို့ရတယ်
tomorrow I will be in Yangon တိပဲကတော့ကျွန်တော်မနက်ဖြန်မှာရန်ကုန်မှာရှိမယ်လို့ပြောတာပဲဖြစ်ပါတယ်အိမ်မှာတယောက်မှမရှိဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက there's no one at home လို့ပြောလို့ရတယ် there is no one at home ပေါ့နော်အတိပဲကတော့အိမ်မှာတယောက်မှမရှိဘူးလို့ပြောတာပဲဖြစ်ပါတယ်ငါသူမကိုမမေ့နိုင်ဘူးကျွန်တော်သူမကိုမမေ့နိုင်ဘူးလို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက I can't forget her လို့ပြောလို့ရတယ် I can't forget her အတိပဲကတော့ငါသူမကိုမမေ့နိုင်ဘူးလို့ပြောတာပဲဖြစ်ပါတယ်မင်းတက်တိရှိတယ်ဆိုတာကိုငါသိပါတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I know you are brave လို့ပြောလို့ရတယ် I know you are brave ပေါ့နော်အတိတ်ပဲကတော့မင်းတက်တိရှိတာငါသိတယ်လို့ပြောတာပဲဖြစ်ပါတယ်ငါတို့လွန်ခဲ့တဲ့3လလောက်ကအိမ်တော်ပြုခဲ့တာလက်ထပ်ခဲ့တာလို့ပြောချင်တယ်ဆိုရင်တော့ we got married 3 months ago လို့ပြောလို့ရတယ် we got married 3 months ago အတိတ်ပဲကတော့ငါတို့လွန်ခဲ့တဲ့3လလောက်ကလက်ထပ်ခဲ့တာမနေ့ကငါမွေးနေ့ပါမနေ့ကကျွန်တော်မွေးနေ့ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက yesterday was my birthday လို့ပြောလို့ရတယ် yesterday was my birthday ပေါ့နော်အတိတ်ပဲကတော့မနေ့ကကျွန်တော်မွေးနေ့ဖြစ်ပါတယ်လို့ပြောတာပဲဖြစ်ပါတယ်မြန်မာရိုးရာစားတွေစားရတာအဲ့ဒါရှိတယ်လို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက is take food to eat Myanmar traditional food လို့ပြောလို့ရတယ် is take food to eat Myanmar traditional food ပေါ့နော်အတိတ်ပဲကတော့မြန်မာရိုးရာစားတွေစားရတာအဲ့ဒါရှိတယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်တို့နိုင်ငံမှာဥရု3မျိုးရှိတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက there are 3 seasons in our country လို့ပြောလို့ရတယ် there are 3 seasons in our country ပေါ့နော်အတိတ်ပဲကတော့ကျွန်တော်တို့နိုင်ငံမှာဥရု3ပါးရှိတယ်ဥရု3မျိုးရှိတယ်လို့ပြောတာပဲဖြစ်ပါတယ်မြန်မာနိုင်ငံလွတ်လပ်ရေးကို1948ခုနှစ်မှာပြန်လည်ရရှိခဲ့တယ်လို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက Myanmar regained the independence in 1948လို့ပြောလို့ရတယ်Myanmar regained the independence in 1948ပေါ့နော်အတိတ်ပဲကတော့မြန်မာနိုင်ငံကလွတ်လပ်ရေးကို1948ခုနှစ်မှာပြန်လည်ရရှိခဲ့တယ်လို့ပြောတာပဲဖြစ်ပါတယ်မင်းထပ်ပြီးတော့နောက်ကျပြန်ပြီလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက you are late again လို့ပြောလို့ရတယ် you are late again ပေါ့နော်အတိတ်ပဲကတော့မင်းထပ်ပြီးတော့နောက်ကျပြန်ပြီလို့ပြောတာပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးဒီလောက်ပါပဲဒီဗီဒီယိုကြည့်ပြီးလို့မို့မိတ်ဆွေတို့အတွက်တစုံတရာကြိုးရှိရဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်